ဒီရင်းရှိပကြီးဈေးကွက်အတွင်းအခု2012ခုနှစ်နှစ်ဆန်းပိုင်းမှာရောင်းအားအနည်းငယ်မြင့်တက်လျက်ရှိတယ်လို့ပကြီးရေးဆွဲသူအတိုင်းဝန်းကသိရှိရပါတယ်။ပြီးခဲ့တဲ့2019ခုနှစ်ပထမရှစ်လတာကာလအတွင်းပကြီးရောင်းချမှုဈေးကွက်မှာအနည်းငယ်အေးခဲ့ပြီးမဲ့နှစ်ကုန်ကနေပိုင်း4လကန်အလိုမှာတော့ရောင်းအားပြန်လည်ကောင်းမွန်လာခဲ့တာဖြစ်ပါတယ်။ အဲ့ဒီလိုရောင်းချရမှုအရာပြည်ရင်းပကြီးကားဈေးကွက်ဟာလက်ရှိ2019ခုနှစ်နှစ်ဆန်းပိုင်းအစမှာလဲရောင်းအားအနည်းငယ်မြင့်တက်လျက်ရှိပြီးပြည်ရင်းပြည်ပပကြီးဝါသနာရှင်များသာမကလူငယ်များကပါဝယ်ယူစုဆောင်လာကြတာလည်းဖြစ်တယ်လို့သိရပါတယ်။ဒီလိုပကြီးကားရောင်းချရမှုကိုအကြံအဖြစ်စီစေးရေစေးအက်ခရိုက်လစ်မစ်မီဒီယမ်တို့နဲ့ရေးဆွဲတဲ့ပကြီးကားအစရှိတဲ့အမျိုးအစားများခွဲကရောင်းချကြတာပဲဖြစ်ပါတယ်။မြ
ဒီနေ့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